ဒီနေ့မှာတော့ဒီလိုမျိုးပုံလေးတွေကို process CSS ထဲမှာထားကြပါမယ်ဆိုတော့အားလုံးပဲမင်္ဂလာပါကျွန်တော်အရင်နေ့တုန်းက double exposure FN နဲ့ပတ်သက်ပြီးတော့ video တစ်ခုတင်ပေးခဲ့ပါတယ်ဒါပေမဲ့ TikTok က copyright မိပြီးတော့အတန်ပိတ်ခံရရပေါ့နော်ဆိုတော့အဲ့ဒီ video ကိုတော့ကျွန်တော်ရဲ့ Telegram channel မှာတင်ထားပေးပါတယ် YouTube channel မှာလည်းတင်ထားပေးပါတယ်ဆိုတော့စိတ်ဝင်စားမယ်ဆိုရင်ကျွန်တော်ရဲ့ YouTube channel ရဲ့ Telegram channel မှာပါကြည့်လို့ရပါတယ်ဆိုတော့ကျွန်တော်နဲ့တူလိုက်ပြီးတော့လေ့လာလိုက်ကြရအောင်ပါပထမဆုံးအနေနဲ့ကျွန်တော် edit map ပုံနှစ်ပုံကိုကျွန်တော်တို့ဒီ process CSS ထဲမှာဖွင့်ထားမယ်ပေါ့နော်နောက်ခံလူချင်တဲ့ဒီ new ပုံကိုကျွန်တော်ဒီ color ပြင်ချိန်တယ်ပေါ့နော်ကျွန်တော် adjustment နဲ့ကိုသွားမယ်ဒီ image တွေက adjustment တွေက brightness and contrast ကိုကျွန်တော်ယူပါမယ်ဆိုတော့ကျွန်တော် brightness ကို short ပါမယ် okay ဒီ contrast ကိုလည်းတင်ရမယ်ပေါ့နော် okay ပြီးခါကျရင် okay ပေးပါမယ်ဆိုတော့ဒီလိုပုံစံမျိုးရသွားပါပြီကျွန်တော်တို့လူချင်းတဲ့ပုံကမျိုးပေါ်မှာစီလေးနဲ့ပင်လေကြီးကိုတင်ပါပေါ့နော်ဒါပေမဲ့ကျွန်တော် edit တဲ့အခါမှာဆိုရင်တော့ပင်လေကြီးနဲ့လှီလေးရဲ့အပေါ်မှာမျိုးကိုထားရမှာပါဆိုတော့ကျွန်တော်ကဒီပေါ်ဒီမျိုးပုံကြီးကိုဒီပင်လေစီလေးပေါ်ဆိုတော့ပတ်တင်ရမယ်ပေါ့နော်အဲမူတူကိုတောင်းပါမယ်ပြခကြရင်ဒီမျိုးကိုရွှေ့ပြီးတော့ဒီပေါ်တင်ရမယ်ပေါ့နော် okay ရပြီဆိုရင်ကျွန်တော်ပြန်ချိန်မယ်ပေါ့နော်ချိန်အခါမှာဆိုရင်ကျွန်တော်တို့ကဒီ shape ကိုဖိပြီးတော့ထောင်းကနေရောဆွတ်ချမယ်ဒီကေကောဘနာအလိုရပြီဆိုရင် enter ခောက်ပါမယ်ဆိုတော့ကျွန်တော် layer ထဲမှာဆိုရင်နှစ်ခုဖြစ်သွားပြီပေါ့နော်အဲ့လိုဖြစ်သွားတဲ့အခါမှာဆိုရင်ကျွန်တော် layer 1ပေါ့နော်ဒီမျိုးပုံပေါ့နော်ဒီ layer 1ကိုကျွန်တော်ကနေကြည့် blending mode တွေက screen ကိုကျွန်တော်ရွေးလိုက်ပါမယ်အဲ့လိုဆိုရင်တော့ကျွန်တော်တို့ကဒီမျိုးကြီးရဲ့ဒီလေပုံလေးတွေကကျွန်တော်ရောသွားပြီပေါ့နော် blend ချက်သွားပြီဆိုတော့ကျွန်တော်ကနေပြီးတော့ဒီပုံကြည့်ကြည့်မယ်ဆိုရင်ဒီလှေလေးရပေါ့နော်လှေလေးရဲ့ဆိုရေလိုင်းလေးရဲ့တဲ့တော့ဒီထင်သာမြင်သာမရှိဘူးသူပုံနှစ်ပုံကရောနေပေါ့နော်ဒါကြောင့်မို့ကျွန်တော်ကနေပြတဲ့ဒီလှေလေးကိုထင်သာမြင်သာဖြစ်အောင်လုပ်ပါမယ်ဆိုတော့ကျွန်တော် layer တွေကိုချက်ဝင်ပါမယ်ဆိုတော့ဒီ layer ပေါ်လိုက်ပဲเนาะဒီ border ရဲ့ set က Photoshop က layer မပါဘူးဆိုရင် window တွေကိုတော့ပါမယ် window ကိုတော့ပါမယ်ပြီးရင် layer ကိုနှုတ်လိုက်မယ်ပေါ့เนาะအဲဆိုရင်ဒီ layer panel ကြာလာမှာပေါ့အဲ့ဒါဆိုရင်ကျွန်တော်ဒီ background ဖြစ်တဲ့ John Lee ပုံကိုကျွန်တော်ကနေပြီးတော့ခတ်ထားတယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်က double click နေပြီးတော့ okay ပြလိုက်မယ်အဲဆို top ပြိတ်သွားမယ်ပေါ့ပြီးတဲ့ခါကျရင်ကျွန်တော်ကဒီ layer 0ဖြစ်တဲ့ Lee ပုံကို control G နဲ့ပွားလိုက်မယ် okay ကျွန်တော် control G နဲ့ပွားပြီးတဲ့ခါကျရင်ကျွန်တော်ဒီ control G နဲ့ပွားတဲ့ဟာကိုအပေါ်ဆုံးကိုတင်ရနေပေါ့နော် layer panel ထဲမှာဆိုရင် Lee ပုံကနှစ်ပုံအဲ Lee ပုံနှစ်ပုံရဲ့ခြားထဲမှာ U ပေါ့နော် U ပြရေးရှိမယ်ပေါ့ဆိုတော့ကျွန်တော်ကနေပြီးဒီ layer copy ထားတဲ့ layer ပုံကိုကျွန်တော် layer mask အုပ်ပါမယ်ဒီ layer panel ရဲ့အောက်မှာ layer mask ပါရပေါ့နော် okay အဲ့ layer mask အုပ်ထားတဲ့ပုံကြီးတစ်ခုလုံးကိုကျွန်တော်ကဖြတ်ပလိုက်လားအဲ့လိုဖြတ်လိုက်ရှင်နေဆိုရင်ဘယ်အောက်ကမှဆိုရင် foreground color နဲ့ background color ဆိုပြီးရှိတယ် foreground color ကိုကျွန်တော်ကအနည်းအောင်ထားထားတယ် background color ကိုအဖြူအောင်ထားထားတယ်ဆိုတော့ကျွန်တော် brush ကိုသုံးမှဖြစ်တဲ့ကြောင့်လို့ foreground color ကိုကျွန်တော်ကအမဲအောင်ယူလိုက်မှာပေါ့နော်ပြောကြတော့ကျွန်တော်ကဒီ brush size ကိုကြီးပါမယ် brush size ကြီးနေဆိုရင် keyboard ကနေကြီးလို့လည်းရတယ်လို့ဒီမှာတွားပြီးတော့လည်း size ယူလို့ရတယ်ပေါ့နော် okay ကျွန်တော်ဒီလောက်ပဲထားမယ် okay ပေါ့နော်ဒါဆိုရင်ကျွန်တော်ကနေဒီလိုဖြတ်လိုက်လို့ပဲရတယ်ပေါ့နော် brush နဲ့လိုက်ပွက်တယ်ဆိုရင်ကျွန်တော်ကနေပြတ်ပြတ်သွားမှာတော့ okay ကျွန်တော်တို့က brush ကိုသုံးပြီးတော့မဖြတ်ချင်ဘူးတခါရဲ one click နဲ့ delete လုပ်ချင်တယ်ဆိုရင်ကျွန်တော်က background color ကိုအမဲအောင်ထားမယ် background color ကိုကျွန်တော်ကအမဲအောင်ထားလိုက်ပြီးအဲ့ဒီအခါကျရင်ကျွန်တော်တို့ဒီ layer copy ထားတဲ့ layer မှာဆိုရင်ကျွန်တော်တို့က layer mask ကို select မှတ်ထားတာ layer mask ရဲ့ဘေးမှာဘောင်လေးခတ်ထားရဆိုရင်ဒါ layer mask ကို select မှတ်ထားတာပေါ့နော်တကယ်လို့မို့ layer mask ကို select မှတ်တာမဟုတ်ဘူးနဲ့ဒီ layer ရဲ့ပုံကို select မှတ်ထားရဆိုရင်ဒါပုံကို select မှတ်တာပေါ့ကျွန်တော်တို့လုပ်မဲ့ action က layer mask အပေါ်မှာလုံးဝဖြစ်တဲ့ကြောင့်မလို့ layer mask ကို select မှတ်ထားမယ်ပြီးတော့ background color ကိုအနည်းအောင်ထားကြမယ်ပြီးတော့ keyboard ကနေဒီ control delete ကိုနှုတ်လိုက်ပါမယ်အဲ့ဆိုရင်တော့ကျွန်တော်တို့ဒီ layer copy ထားရဲ့ပေါ့နော် play ပုံကအကုန်လုံးပြတ်သွားမယ်ဟုတ်ပြီနော်ဆိုတော့ဒီအခါကျရင်ကျွန်တော်တို့ကဒီ layer mask ကိုပဲ select မှတ်ပါမယ် select မှတ်ပြီးတော့ကျွန်တော်တို့ကဒီ play ပုံလေးကိုပဲကျွန်တော်ကထင်းထင်းရှားရှားပေါ်ချင်တာဖြစ်တဲ့ကြောင့်မလို့ဒီ play ပုံလေးပေါ်ဖို့အတွက်ကျွန်တော်တို့က brush နဲ့လိုက်ပေါ်မယ်ပေါ့နော်ဆိုတော့ကျွန်တော်ကနေပြီးရေးကြည့်တာက background color ကိုအဖြူထားမယ်ပြီးရင် brush ကိုရွေးမယ်ပြီးအခါကျရင်ကျွန်တော် brush size ပေါ့နော်okay brush size ကိုကျွန်တော်30လောက်ပဲထားပြီးတော့ကျွန်တော်ကနေပြီးတော့ဒီ layer လေးကိုခင်ဗျားများ shift ဖြစ်သွားလို့မို့ပေးရပတ်ပတ်လေးကိုလိုက်ပြီးတော့ brush နဲ့လိုက်ပြီးတော့ပို့ပါမယ် layer panel တစ်ချက်ပြတယ်မယ်နော်
ဆိုတော့ဒီ video လေးကတော့ဒီလောက်ပါပဲကျွန်တော်ကို YouTube channel မှာကြည့်နေတဲ့သူတွေကလည်းကျွန်တော် YouTube channel တွေကို subscribe လုပ်သွားပြကြပါကျွန်တော်ရဲ့ TikTok channel လေးကြည့်နေရဆိုရင်ပဲကျွန်တော်ရဲ့ TikTok account တွေကို follow လုပ်သွားပြကြပါအောင်လို့ပြောချင်ပါတယ်အားလုံးကျေးဇူးများတင်ပါတယ်နောက်နေ့မှာနောက်ထပ်သင်ခန်းစာရေးနေသူပြန်တွေ့ပါအောင်မယ် see you guys